အားလုံးမင်္ဂလာပါခင်ဗျာ Listener Seven Channel မှာကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူသူရတင့်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကမဟာဆွေရေးသားထားတဲ့စောရတပြင်းဝတ္ထုတွေမှာစောရတပြင်းပလဲတကုံးခိုးပုံဖြစ်ပါတယ်စောရတပြင်းပလဲတကုံးခိုးပုံတဏီသောညတကောင်ကျော်နာရီပြည့်နှစ်ချက်တီးလောက်တွင်လွေစလန်းရှိသုံးထပ်တိုက်အလဲထက်အခန့်တကားကိုလူတယောက်ကအရေးတကြီးလာ၍ခေါက်သဖြင့်အတွင်းမှဘသူလဲဘာကိစ္စလဲဟုမေးရာတကားခေါက်တော်သူကဆရာလှဒီမာနေရမဟုတ်လားခင်ဗျာအရေးကြီးလို့ပါခုပြန်ပြောသောအခါဒီထက်မဟုတ်ဘူးအပေါ်ဆုံးထက်တောင်ပတ်အခန်းမှနေတယ်ခုပြောလိုက်သဖြင့်တကားခေါက်သူကအပေါ်ထက်သို့တဖန်တက်၍သွားပြီးနောက်ရောက်သောအခါပြောလိုက်သည့်အတိုင်းတောင်ပတ်သို့မဝင်မြောက်ဖက်အခန်းတကားကိုတွန်းကြည့်လိုက်ရာတကားမှာအလိုက်တင်ပွင့်သွား၍နေရာကျပြီဒီတစ်ခါငါတပည့်တော်တယ်စုများများပေးရမယ်သို့ပေမဲ့အဝင်နေရာကျတော့လည်းအထွက်လွယ်ဖို့ကြည့်ရအောင်မယ်ဆရာအခန်းမှာဆရာနဲ့တွေ့ဖို့ခေါ်ပေမဲ့ဆရာကမလိုက်နိုင်ဘူးမနဲ့ဖြတ်မှပဲလို့ပြောလိုက်လို့ပြန်စင်းချိန်တိုင်အောင်နည်းနည်းဆောင်းအောင်မှခုစဉ်းစား၍ဆယ်မိနစ်ခန့်ဆောင်းပြီးဒီစရာလာခေါ်ရင်ဒီလိုပဲသူမှအဲ့ပဲအားကိုးတယ်ခုကြဲကြဲပြော၍ခြေကိုခက်ပြင်းပြင်းနင်းပြီးဆင်းသွားလေတယ်အောက်ထပ်ရောက်မှတဖန်ခြေတံမကြားပဲတကားပွင့်ခဲ့သောအခန်းသို့ပြန်တက်၍အထဲခန်းတွင်ရှိကလထိုင်တစ်လုံးပေါ်သို့ထိုင်ပြီးစီးလာသောဖနက်ကိုချွတ်ရင်းစွန်ရအလုံးများလောက်ရတာတင်းလွေတာပဲစင်စင်စားစားနဲ့ရှေ့နောက်ဆင်ရှင်လို့ရင်ဘာမှမခက်ဘူးဒီလောက်ဟာအစားရအချောင်ဆုံးပဲခုတယောက်တည်းစိတ်ထဲ၌တွေးပြီးကဲတပည့်ပြောချက်အရာဖြင့်အခုငါထိုင်နေရာကသမင်းစားခန်းထွက်လိုက်ရင်ဧကန်းဧကန်းရဲ့တောင်ပတ်ဘေးတကားကဝင်လိုက်ရင်အိတ်ခန်းပဲအဝင်ခန်းထဲကနေပြီးခြေလေးလှမ်းတော့မှန့်လှန်လိုက်ရင်ဧကန်းရဲ့တောင်ပတ်တကားကခုံကလထိုင်တွေ့မယ်ဒါကိုလက်ရာရေးကိုလိုက်ရင်မင်းတော်တော်စင်ရဲ့ကတဲ့အနီးမှာရှိတယ်စပွဲဝိုင်းကလေးတွေ့ရောအဲ့ဒီစပွဲဝိုင်းကလေးပေါ်ကစက်ကူတစ်တာကလေးတွေ့ရင်အထဲမှာဖွက်ထားတဲ့ပလဲကုံဟာကိုယ်ပိုင်ဖြစ်ကြရောမဟုတ်လားကဲတက်ပြင်းမင်းလောက်ကန်ကောင်းတဲ့အကောင်စပူမှာရှိသေးရဲ့လားခုတယောက်တည်းပြောပြီးအိတ်ခန်းတကားသို့ရောက်တည်တိုင်အောင်လက်နှိပ်တံမီးကိုလက်ချင်းအုပ်၍လှမ်းကြည့်ကာသွားလေတယ်အခန်းတကားမှာအနေငယ်မြည်သည်ဟုတပည့်ကမှားလိုက်သဖြင့်မမီအောင်ဖွင့်ရသည်မှာနိုင်ဝက်ခန့်ကြတယ်ပွင့်သောအခါအခန်းထဲသို့လေးဘက်ထောက်ဝင်ရောက်ရာပထမခုံကလထိုင်သို့ရောက်ပြီး၎င်းကိုကြွေ၍စပွဲကလေးအနီးသို့ရောက်သောအခါအောင့်၍မထားနိုင်လောက်အောင်ရင်ခုန်သဖြင့်ခိတ္တနာ၍နေရလေတယ်တပြင်းကမြည်သည့်အခါမျှကြောက်ရွံ့တတ်သောစိတ်မရှိချေသို့သောယခုအပေအတွက်ဤမျှလောက်ရင်ခုန်သည်ကိုတွေးတော်၍မရနိုင်မျိုးသိပ်ရွေးချတော်လဲမရသဖြင့်အသာအမောဖြေပြီးအိမ်ဒီသူမိမရဲ့အသက်ရှူတန်မှန်မှန်ကိုကြားရသလိုရှိတယ်။ထို့နောက်ရင်ခုန်တန်အနေငယ်တက်တာသွားသဖြင့်လက်တစ်ဖက်ကိုစပွဲရှိရာသို့လှမ်းဆန်းလိုက်ရာစပွဲခြေတော်တစ်ခုကိုဆမ်းမိသည့်နှစ်တပြိုင်နက်ဒိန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 ်နဲ့တဖန်ရှင်အာကြီးခုန်လာသောကြောင့်ရင်ခုန်တန်ကိုအိမ်ဒီသူပင်ကြား၍နိုးသွားမည်လို့ဟုစိုးချိန်မိတယ်။ဒီနောက်တောင်ရင်ခုန်မိရမလားဟုစိတ်ကိုအတင်းချုပ်၍ထမီအပြုတွင်ဘယ်လက်နှင့်ကြောက်ဖျောင်းတိုင်ကြီးတစ်ခုအောက်ကျနေသည်ကိုစမ်းမိပြီးနောက်တဖန်စပွဲတင်နာရီတစ်လုံးကိုစမ်းမိပြန်လျာဘယ်နည်းလဲဘာရင်းကစမ်းမိနေတာပါလဲဒီဖျောင်းတိုင်တွေနာရီတွေဟာစပွဲပေါ်မှာမရှိဘဲအောက်ကိုကျနေတာပါလဲခုတွေးတွန်းနေစဉ်အရာတစ်ခုကိုတဖန်ထပ်စမ်းမိပြန်သဖြင့်ဘလရွေပင်အော်မိလိုက်လေတဲ့ထိုဆမ်းမိသောအရာမှာအေးဆက်ဆက်ကြီးဖြစ်နေသဖြင့်နေရာမှမလှုပ်ဝံမဲတမိနစ်ခန့်တွေ့ဝေးသွားပြီးကြောက်လွန်းအားကြီးပြီးချွေးများပင်ကြာလာတယ်တဖန်စိတ်ကိုအာတင်းပြီးလက်တစ်ဖက်ဖြင့်ဆမ်းလိုက်ပြန်သောအခါပထမခေါင်းမှစပင်၎င်းနောက်မျက်နှာအေးဆက်ဆက်ကြီးကိုဆမ်းမိလေတဲ့မြင့်တကောင်ကျော်ချင်းတွင်တယောက်တည်းမှောင်မဲမဲကြီးတဲ့တွင်အလွန်ကြောက်ဖို့ကောင်းတော်လဲတပြင်းမှာစိတ်ကိုထိန်းနိုင်တော်သူဖြစ်သဖြင့်တတိယဒီနေ့တပြိုင်နက်
စိတ်ကိုချက်ချင်းထိန်းလိုက်ပြီးလျှင်လက်ကင်ဓမီခလုတ်ကိုနှိပ်၍ကြည့်လိုက်ရာမိန်းမတစ်ယောက်သွေးရဲရဲတန်ရဲရဲနှင့်လင်းနေသည်ကိုမြင်ရလေတယ်။လေဘင်းနှင့်ပခုံးများ၌လည်းညိုမဲနေသောအမတ်ကြီးများကိုတွေ့ရ၍အနည်းသို့ကပ်ပြီးစမ်းသပ်ကြည့်ရှုရာတပြိုင်နက်အခန်းတွင်ရှိဓမီခလုတ်ကိုနှိပ်လိုက်ရာတခန်းလုံးလင်းသွားပြီးအခန်းတွင်ရှိအရာခတ်သိန်းတို့မှဖယိုဖယဲဖြစ်နေသည်ကိုမြင်ရလေတယ်။ကလေးမော်ရှိမွေရမှာဖယိုဖယဲဖြစ်ပြီးဆောင်များလဲဆုပ်ပြတ်နေသည်ကိုတွေ့ရသည့်အပြင်ကျမ်းပေါ်တွင်ဖယောင်းတိုင်းနာယီနှင့်အခြားဘီးတို့တူပတ်ခွတ်တို့လွင့်စင်၍ကျနေသည်ကိုလည်းတွေ့ရတယ်။နာယီမှာ17နာရီခွဲလောက်တွင်ရိုက်၍နေလေတယ်။၎င်းအပြင်တေသူမိန်းမ၏မျက်လုံးများမှပြူထွက်နေသည်ကိုမြင်ရသောအခါကြက်သိန်းများပင်ထမ်းပြီးလေတယ်။ထို့နောက်ယုဒိယတတိရ၍စပွဲပေါ်၌ပင်ရှိသောစကူတစ်တာကလေးတစ်ခုကိုယူ၍ဖွင့်ကြည့်ရာပလဲကုန်းကိုမတွေ့ရသဖြင့်အင်းတပြင်းမင်းအထင်နဲ့တော့လုံလုံကြီးလွဲနေပြီပလဲကုန်းလည်းမရှိဘူးကဲကြာကြာနေလို့တော့မဖြစ်ဘူးသွားမှဟုပြောပြီးသွားရန်စိတ်ကူးမိတော့လည်းမသွားနိုင်သေးပဲရှိနေလေတယ်သွားမှသွားမှဆိုတော့လည်းမဟုတ်သေးဘူးတခြားတစ်ခုမျိုးတော့သွားမှပဲသို့သောတပြင်းနဲ့တခြားသာမန်တစ်ခုမျိုးနဲ့တူလို့လားဒီနေရာမှာစဉ်းစားဉာဏ်ထုတ်ဖို့လိုတယ်ကဲဥပမာဒီနေရာမှာပလက်အရာရှိဖြစ်ရင်ဘာလုပ်မလဲဉာဏ်ထပ်ဖို့လိုတယ်ငါကောင်းလေးမှာတော့ခုပြင်ရှုံနေသေးတာပဲခုတယောက်တည်းပြောကအနည်းရှိခုံကလထိုင်ပေါ်ထိုင်၍လက်နှစ်ဖက်ကဦးကောင်းကိုညှစ်ပြီးတပြင်းကစဉ်းစားဉာဏ်ထုတ်နေတယ်လွယ်စွမ်းလူတတ်မှုအကြောင်းကနောက်တနေ့နနက်တွင်တရင်စာ၌ပါလာသဖြင့်လူအများမှာအံ့ဩခြင်းဖြစ်ကြလေတယ်မင်းကတော်မတ်စိန်မှာပထမအငိမ့်မင်းသမီးမတ်စိန်တောင်းနှင့်အလွန်ကြော်စောခဲ့၍တတိအဖိုးကြီးတယောက်နှင့်အကြောင်းပါခဲ့တယ်၎င်းနောက်အဖိုးကြီးအနေဆာရောက်ချိန်တွင်ပစ္စည်းဥစ္စာများကျန်ရစ်ခဲ့၍မတ်စိန်တောင်းမှာအရွယ်လေးနုနေငယ်ရွယ်သေးသည့်အပြင်ရုပ်ရည်ယူပကာရမှာလည်းပြောဖွယ်ရာမရှိသဖြင့်မျိုးအုပ်တယောက်နှင့်အိမ်ထောင်ဆက်မိပြန်လေတယ်ထိုမျိုးအုပ်နှင့်အကြောင်းပါသည့်နေကစာ၍မတ်စိန်တောင်းအမိပြောက်၍မင်းကတော်မတ်စိန်ဟုနာမည်တွင်လေတယ်မျိုးအုပ်ကလည်းမတ်စိန်တောင်းနှင့်အကြောင်းပါပြီးသည့်နောက်၃-၄နှစ်ခန့်ကြာသောအခါအလုံမှထွက်လိုက်ပြီးလျင်ရန်ကုန်မြို့သို့လာရောက်၍မိမ၏ငွေများနှင့်ဖော်ဖော်ကြီးသုံးဆွဲနေရာရန်ကုန်မြို့တွင်၎င်းမျိုးအုံနှင့်မင်းကတော်မတ်စိန်ကိုမသိသူရှာရှာဖြစ်လေတယ်။သို့သောမျိုးအုံမှာအသုံးအစွဲကြီးသည့်အပြင်မြင်းပွဲကစားပွဲများကိုလည်းလိုက်သဖြင့်ရှိသမျှပစ္စည်းများမှာအားလုံးလိုလိုပင်ပြုံး၍နေထိုင်ရာတိုက်ကိုပင်ရောင်းချပြီးယခုလွစ်လန်းသို့ပြောင်းရွှေ့လာကြရလေတယ်။သို့သောများမကြာမီအတွင်း၌ပင်မျိုးအုံမှာအနေဆာရောက်၍မင်းကတော်မတ်စိန်မှာတယောက်တည်းကြံခဲ့တော်လဲအိမ်ထောင်ထိုက်ပြီးမဆက်လို့ဟုဆိုပြီးဖိုးတုံနဲ့စောခင်ဆိုသူအစီကံနှစ်ယောက်နဲ့သာနေလေတယ်။မင်းကတော်မတ်စိန်ကကြံသမျှလဝလက်စားများကိုထုခွဲရောင်းချလိုက်ပါတော့လဲပလဲကုန်းကမူမစားရလို့ငတ်သေးပါစေမရောင်းဘူးဟုဆိုပြီးရှိသမျှငွေကလေးများကိုအတူချေ၍ကြစ်ကြစ်လေးလေးနဲ့ချိုးချံစားတော့ကနေထိုင်လေတယ်။ထိုပလဲကုန်းမှလည်းအချားမဟုတ်မင်းကတော်မတ်စိန်ကအငိမ့်ကစဉ်အခါကယူရီးယားပြည်သို့တွားရောက်၍မြမမင်းသားဟောင်းတစ်ပါးရဲ့တမီးနားချွင်းမင်္ဂလာ၌ကြပြရာတွင်ယူရီးယားမင်းသားတစ်ပါးကနှစ်သက်သဖြင့်ချီးမြှင့်လိုက်သောပလဲကုန်းယတနာဖြစ်တယ်။အလွန်ကောင်း၍များစွာအဖိုးထိုက်သည်ဟုလည်းကြော်ကြားတယ်။မင်းကတော်မတ်စိန်သည်လည်း၎င်းပလဲကုန်းကိုအလွန်မြတ်လို့သဖြင့်နနက်ကညစ်တိုင်အောင်ဝတ်ဆင်ပြီးညအိမ်ရာဝင်သောအခါမှဖြုတ်၍တိမ့်ထရာတိမ့်ထတဲ့နေရာကိုလည်းမတ်စိန်မှလွယ်၍ညီသူမျှမတိကြဟုဆိုတယ်ထို့နောက်တရက်နှစ်ရက်အတွင်း၌မင်းကတော်မတ်စိန်ကိုတတ်မှုနှင့်ယခုအခါမတ်စိန်ရဲ့အစီကံဖိုးထုတ်ကိုဖမ်းထားတဲ့အကြောင်းဖိုးထုတ်အပေါ်တွင်မတင်ငါသောအချက်အလွန်များသည့်အကြောင်းဖိုးထုတ်အိတ်သောမှုရာအောက်မှတွေးများဆုံးပေနေတဲ့ရှယ်အင်ကြီးတစ်ထည်ကိုပလိဖတ်ဆိုင်ရာကတွေ့ရသည့်အကြောင်းရှယ်အင်ကြီးလက်တစ်ဖက်မှပြုတ်ကျနေတဲ့ကျယ်သီးတစ်ခုကို
မဆိုင်အိတ်သောကရင်အောက်တွင်တွေ့ရှိရသည့်အကြောင်းအစီရန်စောခင်မှာလူသက်မှုမဖြစ်ပွားမီ3ရက်လောက်ကပင်မိဘဆွေမျိုးများထံသို့ခိတ္တဟုခွင့်ပန်၍သွားသဖြင့်အစီရန်ဖိုးတုတ်တယောက်ထဲကြံရစ်ခဲ့သည့်အကြောင်းသို့သောမင်းကတော်မဆိုင်နှင့်အစီရန်စောခင်တို့မှာမိမသားချင်းဖြစ်၍ဖိုးတုတ်ကိုတိုက်အပေါ်ဆုံးအထက်ခိုးကလေးတစ်ခုတွင်ညအခါတိုင်းအိတ်ရာ၍မင်းကတော်မဆိုင်ကတကားကိုအတွင်းမှတော်ကလောက်နဲ့ပိတ်ထားလေရှိကြောင်းဖိုးတုတ်ကညအချိန်ရောက်၍တကားပိတ်သောအခါအခန်းအတွင်း၌ခိုးကန့်နေဟန်တူသည့်အကြောင်းသို့သောတကားများမှပလင်များလာရောက်သည့်တိုင်အောင်ပိတ်လျက်ရှိသဖြင့်ဖိုးတုတ်မှာအခန်းတွင်မှမြေကဲ့သို့ပြန်ထွက်သွားသည်ကိုမသိရသဖြင့်ပလိဖက်ဆိုင်ရာမှစုံစမ်းလျက်ရှိသည့်အကြောင်းတို့ကိုသတင်းစာများကထုတ်ဖော်ရေးသားကြလေသည်သို့သောပလိဖက်ကစုံထောက်တော်လဲအနေငယ်မျှထူးခြား၍မသိရသေးရှေဖိုးတုတ်ကလူစုတစ်ခုတည်းရောက်ဖြစ်သည့်အကြောင်းအထက်ကလူရက်မှုနှင့်ပြစ်ဒဏ်ခံရဖူးသည့်အကြောင်းသူများအသက်ကိုတတ်ဖို့ရန်ကြောက်မိလူစားမျိုးမဟုတ်သည့်အကြောင်းကိုသာသိရှိရလေတယ်သို့တော်မင်းကတော်မဆိုင်တတ်မှုကိုစုံစမ်းကြည့်လေရှုပ်၍လာလေလေဖြစ်နေလေတယ်မင်းကတော်ရဲ့ညီမမန္တလေးမြို့နေမကြည်ဦးဆိုသူမိမတစ်ယောက်ကမိမိရဲ့အမမဆိုင်ကမတည်မီတလလောက်ကပလဲကုန်းကိုမိသည့်နေရာတွင်ပွက်ထားလေရှိသည့်အကြောင်းနှင့်စာထဲတွင်တစ်ချိန်ထည့်၍ရေးသားပြောပြခဲ့ဖူးကြောင်းသို့သော၎င်းစာကိုရပြီးတဲ့နောက်တနေ့တွင်ပျောက်၍သွားကြောင်းနှင့်တသိခံလေသည်လွစ်လန်းမင်းကတော်မဆိုင်နေရာတိုက်အလဲခမ်းမှစေရေးကြီးလင်မယားကမဆိုင်သေးတဲ့နေ့ညတကောင်ကျော်၃နာရီလောက်အချိန်တွင်လူတယောက်ဆရာလှကိုလာခေါ်တဲ့အကြောင်းနှင့်တတိခံကြတော့လေဆရာလှကိုမူထိုနေ့ညကမိသူတဦးတယောက်ကမြမိမိကိုလာ၍မခေါ်ဟုတတိခံပြန်သဖြင့်ထိုနေ့ညကလာခေါ်သူမှာမဆိုင်ကိုတတ်တော်သူပဲလာဟုအချို့ကတွေးတော်ကြတယ်စုံတော့အင်စပက်တာကြီးကိုအောင်မြင်ကမူဒီအမှုမှာတပ်ပြင်းစနစ်မလွတ်ဟုဟုပြောသောအခါပလိန်မင်းကြီးကမောင်းအောင်မြင်မှာဘလို့အမှုမျိုးဖြစ်ဖြစ်တပ်ပြင်းပါတယ်ကြီးထင်နေတာပဲခုပြောလေတယ်အမှုတိုင်းမှလိုပဲတပ်ပြင်းပါနေရဟုတ်ဗျအမှုတိုင်းလည်းမဟုတ်ပါဘူးမောင်းအောင်မြင်စဉ်းစားလို့မရတဲ့အမှုမျိုးမှတပ်ပြင်းပါတယ်သို့ပေမဲ့ဒီအမှုမှာတတိထားဖို့တစ်ချက်ကမဆိုင်ရဲ့စပွဲပေါ်ကလိမ့်ကြနေတဲ့နာယီအချိန်ကိုထောက်ရင်လူတက်မှုဟာည7နာရီခွဲလောက်မှဖြစ်တယ်သို့တော်စည်ရည်ကြီးလင်မယားတတ်တည်ခံတဲ့လူလာတဲ့အချိန်မှတော့တကောင်းကျော်နာယီပြန်သုံးချက်လောက်ဖြစ်နိုင်တယ်ထိုအမှုကိုရုံတင်စစ်စည်းသောအခါတရခံဖိုးတုတ်အပေါ်တွင်စွဲချက်တင်ရန်ကောင်းစွာမခိုင်လုံသဖြင့်အစိုးရရှိနေမှကောင်းစွာမလျှောက်လဲနိုင်သေးချေတရခံဖိုးတုတ်ရဲ့ရှိနေကသာတရလူဘက်သက်သေထွက်ချက်များတွင်မညီမညွတ်ဖြစ်နေသောအချက်များစွာကိုပြောပြနိုင်တယ်တရခံကမင်းတော်မဆိုင်ရဲ့တကားမှာအတွင်းမှတော်ကလောက်နှင့်ပိတ်ထားသဖြင့်ဖိုးတုတ်မှာမြေကဲ့သို့ထွက်နိုင်မည်နီဟု၍၎င်းတက်တဲ့ဓာကိုဘသူတွေ့သလဲဒီဓာပဲရောက်သွားသလဲဟု၍၎င်းငင်းချက်များအမျိုးမျိုးထုတ်ပြီးလျင်မိမိရဲ့အမှုတဲ့အပေါ်တွင်အပြစ်ထင်ရှားတဲ့အကြောင်းကိုတရလူဖတ်မှပြပါစေအမှုဖြစ်ပွားစဉ်နေ့ညတကောင်အချိန်ကျော်လာတော်သူကမင်းကတော်မဆိုင်ကိုတတ်တော်သူမဟုတ်နိုင်ဘူးဟုဆိုသည့်အကြောင်းကိုတက်သေးအကူအကားနှင့်ထင်ရှားအောင်ပြပါစေနိုင်မှာည7နာရီခွဲမှရက်နေသည်မှန်လေသို့သောနိုင်လက်တံများကိုထင်သလိုမရွှေ့ထားနိုင်ဘူးလားစသဖြင့်အကျယ်တဝင့်ပြောပြပြီးမိမိရဲ့အမှုတွေအပေါ်၌အပြစ်မရှိတဲ့အကြောင်းကိုရှောက်လဲသဖြင့်နောက်ဆုံးမှဖိုးတို့အပေါ်တွင်အပြစ်မထင်ရှားပြီးတရသေးလွတ်လိုက်ရန်စီရင်ချက်ချမှတ်လိုက်ရသေးတယ်ဖိုးတို့မှာအမှုစစ်ဆေးနေစဉ်အတွင်ထောင်ချုပ်နှင့်လေးလာခန့်နေရ၍အမှုမှာလည်းလူတမှုကြီးဖြစ်သဖြင့်ကြိုးများပေးခံရမည်လားဟုတွေးတော်ကစက်တိုင်ကိုသာမျက်စီထဲတွင်မြင်နေရပြီးကောင်းစွာမအိမ်နိုင်မစားနိုင်သောကြောင့်ပိန်ချောက်လာလေတယ်။အမှုလွတ်၍ထောင်မှထွက်လာသောအခါဖိုးတက်ဟူသောအမည်နှင့်အလုံးအရက်တွင်နေပြီးအလုတ်အကင်များရှာဖွေလုတ်ကင်နေလေတယ်။အလုတ်သုံးကြိမ်တိုင်ရပါတော့လဲလူစုဖိုးတုံမှန်သည့်သဖြင့်အလုတ်ရှင်များကထုတ်၍သာပြစ်လိုက်ကြလေတယ်။ဖိုးတုံမှာမြေကဲ့သို့နေရာမျိုးသို့သွားစီကားမူ
မိမိရဲ့နောက်မှလူများလိုက်၍ချောင်းနေသည်ဟုထင်သဖြင့်ထိတ်ထိတ်တလန်လန်နှင့်တခါတရံယခုချက်ချင်းပင်နောက်မှနေ၍မိမိကိုဖမ်းလိုက်မည်လားဟုအောင်းမေးမိလေတယ်။တနေ့သောညနေအချိန်ကလားထမင်းဆိုင်တစ်ဆိုင်တွင်ထမင်းစားနေစဉ်အသက်40အရွယ်ခန့်နှုတ်ခမ်းမွေးကောင်းကောင်းတဲ့လူတစ်ယောက်ကဖိုးတုပ်ရဲ့ရှေ့သို့ညနေချင်းဆိုင်ဝင်၍ထိုင်ကာလက်ဖက်ရည်တစ်ခုကိုတောက်ပြီးလျှင်ဖိုးတုပ်ကိုအတန်ကြာစိုက်၍ကြည့်နေသောအခါဖိုးတုပ်မှာအင်းရီများပြည့်ပြီးဒီလူဟာငါးနောက်ကိုလိုက်ပြီးချောင်းနေတဲ့လူနဲ့တူတယ်။ဖိုးအောင်မေပြီးကြောက်ကြောက်လန့်လန့်နဲ့ထမီပြူရာကြောက်လုံးအားကြီးပြီးမထနိုင်ပဲရှိနေလေတယ်။ထိုအခါနောက်ခန်းဝင်းတဲ့လူကကလားတယောက်ကိုလက်ဖက်ရည်တစ်ခွတ်မှားရာဖိုးတုပ်ကကိစ္စမရှိပါဘူး။မတော့ပါဘူး။ဟုအတန်ခတ်တုံတုံနှင့်ပြန်ပြောလေတယ်။တောက်ပါမောင်ဖိုးတုပ်ရဲ့ဟုပြန်ပြောလိုက်သောအခါဖိုးတုပ်မှာရုတ်တရက်လန့်သွားပြီးဘာမှမပြောနိုင်ပဲတွေးဝေရွေ့တာကြည့်နေရ။ဒီလောက်လည်းမကြောက်ပါနဲ့မောင်ဖိုးတုပ်ရဲ့။မောင်မင်းကတော့မဆင်အိမ်မှာအလုံးလုံးဖူးတယ်မဟုတ်လား။ကျွန်တော်နာမည်ဖိုးတုပ်မဟုတ်ပါဘူး။ခမားလူမှားနေပြီထင်ပါရဲ့။ကျွန်တော်နာမည်ကဖိုးတက်ပါ။ဟုတ်ရဲ့လား။ပလိတ်ဖက်မှာတော့မောင်နာမည်ဟာဖိုးတုပ်လို့ပြောပါလားမဟုတ်ပါဘူးသူတို့မှားလို့ဖြစ်ပါလိမ့်မယ်ခုပြောရာနှုတ်ခမ်းမွေးတဲ့လူကနာယီအိတ်ထဲမှမောင်သိန်းစုံနောက်အထက်ကပလိတ်ဖက်တဲ့အင်စပက်တာလောက်ခဲ့ဘူးသည်ဟုအင်္ဂလိပ်ဘာသာနှင့်တစ်ဖက်မြန်မာဘာသာနှင့်တစ်ဖက်ရေးထားသောစကူကတ်တစ်ခုကိုထုတ်ပြလိုက်သောအခါဖိုးတုပ်မှချွေးများပြန်လာတယ်ခမရပလိတ်ဖက်ကလားအခုတော့မဟုတ်ပါဘူး။တို့ပေမဲ့လုတ်ခဲ့ဖူးတို့အခုစုံနောက်အလုပ်ကိုကိုယ်သဘောနဲ့ကိုလုပ်နေတယ်။မောင်တို့လိုလူမျိုးနဲ့တွေ့တော့တလတွယ်လောက်တော့ဖူးလုံသွားတာပေါ့။ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲဟဲ့ကွယ်။မောင်မှုလူမျိုးတော့အရှာသားကလား။ကဲကဲ။မောင်လိမ်မိုင်းမောင်တတ်တာမယ်။ခမားပြောတာနားမလည်သေးဘူး။ဒါဖြင့်ရှေရှေပြောမလို့ဘူး။မင်းကတော့မဆင်စီကခိုးသွားတဲ့ပလဲကုန်းကိုလိုချင်တယ်။ဘာကျွန်တော်မှမခိုးပဲ။လိုချင်လို့ပဲရမလဲ။မင်းစီမှာရှိရလေ။ရှိရင်မင်းကတော့မဆင်တတ်တဲ့လူဟာကျွန်တော်ပဲပေါ့။မင်းပဲ။မင်းပဲဟုပြောလိုက်တော့အခါဖိုးတုပ်ကရေမောပြီး။သူ့ပင်မဲ့မိတ်ဆွေရုံးမင်းကအပြစ်မရှိဘူးဆိုပြီးတရေတေလွတ်ဟုပြော၍မဆုံးမီစုံနောက်ကဖိုးတုပ်ဤလက်မောင်းကိုဆုပ်ကိုင်း၍ဟေးအပြစ်ထင်ရှားအောင်ပြရင်မင်းမတတ်တာဘူးမှတ်ထားငါပြောမယ်မဆိန်ကိုမတတ်မီတလားလောက်ကမင်းတကားတော့ကလောက်ကိုခိုးပြီး35လမ်းအိမ်နံပါတ်17နေအလီဆိုတဲ့တော့ပြကလားစီမှာတော်တူတခုသွားလို့ဘူးတယ်မဟုတ်လားခုပြောရာဖိုးတုပ်ကဘယ်လို့ရမလဲဘဲကတော့တူလို့ဘူးလို့လဲခုပြန်ပြောသေးတယ်ထို့အခါစုံနောက်ကဟေးဒီမှာခုပြော၍တော့တချောင်းကိုအိတ်ထဲမှထုတ်ပြပြီးမင်းကတော်မဆင်ကိုမင်းမောင်းချထားကြီးနဲ့တတ်တယ်ဒီဓာတ်ကိုတော့တွေ့လို့တဲ့နေကလမ်း40ထိပ်ဝါမှာရှိတဲ့ကျူလီယာကလားဆိုင်တဆိုင်ကဝဲတယ်ဓာတ်မှာအယိုးဖြူခုပြောရာဖိုးတုပ်ကခမားဖြီးနေတာပါဘသူမှဓာတ်ကိုမတွေ့ပါဘူးခုငင်းပြန်လေတယ်ထိုအခါစုံနောက်ကသွေးများပေနေသောမောင်းချဓာတ်တချောင်းကိုထုတ်ပြပြန်တယ်သို့တော်ဖိုးတုပ်ကဒီတော့နဲ့ဒီသားဟာကျွန်တော်ဟာလို့ဘသူသိနိုင်မလဲခုစောရကတက်ရာစုံတော့ကပထမတော့ပြင်းတမားအလီကတတိကံပြီးကျူလီယာကလားအီစမိုင်တတိခံလိုက်မယ်သူတို့ကငါကိုယ်တိုင်သွားပြီးမေးကြည့်ပြီးပြီးမင်းညနာမြင်ရင်မှတ်မိပြီပေါ့ဘာအထူးလို့သေးလဲခုပြောပြလေတယ်ဖိုးတုပ်မှာစိန်ရွေတဖြည်းဖြည်းကြောက်လာတော့လဲဟန်ကိုကိုမန်တုဖို့ဆိုသောစကားကဲ့သို့ဟန်လုတ်ပြီးဒါပဲလားဒီပြင်ခမားဘာတက်တည်ထပ်ပြနိုင်သေးတယ်လဲခုမေးသောအခါစုံနောက်ကရှိသေးတာပေါ့ကွာမင်းကတော့မဆိုင်ကိုတတ်ပြီးအခန်းတွင်းကအထွတ်မှာဆေးပြူတုတ်ထားတဲ့အခန်းနံရံကိုလက်နဲ့တိုင်ပြီးလို့လက်ရာထင်းနေတယ်ဒါဟုတ်ပလိတ်ဘက်ကသတိမထားမိကြဘူးအဲ့ဒီလက်မကိုစစ်ဆေးကြည့်ရင်ထင်ရှားရောမဟုတ်လားခုပြောပြလေတယ်ထို့အခါဖိုးတုပ်အင်္ဂရီများပြက်၍နှစ်ဖူးမှချွေးများကစပွဲပေါ်သို့တပေါက်ပြီးတပေါက်ကျလာပြီး
မိမိပြုသမျှကိုဒိဋ္ဌမြင်ရတကယ်တို့ပြောပြတော်သူကိုငြိကြည်၍နေမိလေတယ်။နောက်ဆုံးနဲ့မငြင်းနိုင်ကြောင်းသည့်သဖြင့်ခမည်းကိုပလဲကုန်းပေးရင်ကျွန်တော်ကိုဘာပေးမလဲ။ဖူပြန်ပြောလေတယ်။ဒီလောက်အဖိုးထိုက်တန်နဲ့ပလဲကုန်းကိုပေးရတဲ့ခမည်းကဘာမှပြန်မပေးရင်ဘာဖြစ်နိုင်လဲ။ကဲ။ဒါဖြင့်မင်းအသက်ကိုချမ်းသာပေးမယ်။ဖူပြောလိုက်သောအခါဖိုးတုံမှတကိုယ်လုံးကြက်သိမ်းမွေးခြင်းများထသွားလေတယ်။ကဲကဲမောင်ဖိုးတုတ်မမိုက်နဲ့မင်းဒီလောက်အဖိုးတန်တဲ့ပလဲကုန်းကိုထူခွဲနိုင်မှလည်းမဟုတ်ဘူးယူထားလို့ဘာကျိုးရှိမှလဲအိုးအဖိုးနည်းနည်းနဲ့ရောင်းရင်တော့လက်ခံမဲ့လူတွေရှိပါတယ်နောက်တနေ့နေ့တော့ထူခွဲနိုင်မှာပေါ့တနေ့နေ့လုံမနေနဲ့အခုတရင်သွားပေးလိုက်ရင်အခုပဲမင်းဖမ်းခံရတော့မှာဒီတခါတော့ငါတင်ပြမယ်တက်တည်ကံပစ္စည်းတွေနဲ့တော့မင်းလွတ်နိုင်မှာမဟုတ်တော့ဘူးခုပြောရာဖိုးတုံမှာအနေငယ်မျှမလှုပ်တာတော့ကြောင့်အနေငယ်စဉ်းစားပြီးကဲဒါဖြင့်လိုက်ခဲ့ခုခေါ်ပြီးပွက်ထားသောပလဲကုန်းကိုပေးလိုက်ရလေတယ်ထို့နောက်ဖိုးတုံကမြမပြည်၌မနေလိုရှမ်းပြည်သို့သွားလိုသည့်အကြောင်းကိုပြော၍ဇယိတ်ငွေအနေငယ်ခန့်မစားရန်ပြောသဖြင့်စုံနောက်ကငွေတရာထုတ်၍ပေးလိုက်လေတယ်နောက်တနေ့နံနက်တွင်စောရတပြင်းမှာရှိခုအခါမင်းကတော်မဆိုင်ရဲ့ပလဲကုန်းကိုမင်းကတော်အားတက်သွားသောလူလက်တွဲမှရလိုက်သဖြင့်၎င်းပလဲကုန်းကိုဝယ်လိုသူရှိကရောင်းရန်အသင့်ရှိကြောင်းနှင့်သတင်းစာတစ်စောင်တွင်ထည့်သွင်းကြော်ညာလိုက်လေတယ်။တပင်းကအထက်ဖော်ပြပါအကြောင်းကိုပြောပြပြီးသောအခါကျွန်တော်က"ဩ၊ဖိုးထုတ်စီကပလဲကုန်းကိုဆုံတော့ရောင်ဆောင်ပြီးရအောင်ယူတာဥတပင်းပဲကို"ခုပြောရာတပင်းက"ဟုတ်တယ်"ဒီနေရာမှာကျွန်တော်ကိုကျွန်တော်ချီးမွမ်းမိတယ်။မင်းကတော်မဆိုင်တေချောင်းတိပြီးတဲ့နောက်နိုင်ဝက်လောက်အခန်းထဲမှာနေပြီးစဉ်းစားကြည့်လိုက်ရုံနဲ့အချို့ချေရလက်ရကလေးတွေကိုတွေ့ရလို့တတ်သွားတဲ့လူဟာမင်းကတော်မဆိုင်ရဲ့အစီကံလေးကတယောက်ယောက်အမှန်ဖြစ်ရမယ်လို့သိတယ်။နောက်ကျွန်တော်ဟာပလဲကုန်းကိုလိုချင်ရင်ဒီလူကိုပလိတ်ဖမ်းရအောင်လုပ်ရမယ်အကြောင်းကိုစဉ်းစားလို့အခန်းတွင်းမှာတွေ့တဲ့ရှယ်အင်းကြီးခြေသီးကိုထားခဲ့တယ်။သို့ပေမဲ့ဒီလူအပေါ်မှာတက်တဲ့ကောင်းကောင်းကြီးမထင်ရှားရအောင်ထားပြခဲ့တဲ့မောင်းချသားနဲ့တော့နယ်ကိုယူခဲ့တယ်။အခန်းနယံမှာထင်နေတဲ့လက်ရာကိုလည်းဖြတ်ခဲ့တယ်။ဒီကောင်ဟာတော်တော်လေးမိုက်တဲ့အကောင်ပြ။တော့ကိုအပြင်ဘက်တကားကြားလေးကလက်ရှူခတ်ပြီးမှတော့ကြီးကိုတန်လန်ထားပြခဲ့တယ်။ခုပြောပြတဲ့ဖြင့်ကျွန်တော်ကတော်လေးတော်လေးလူပါပေပဲဟုချီးမွမ်းမိတယ်။အထူးတော်တော်ဘူးမလိုပါဘူး။အခုအမှုမှာပထမတက်တဲ့လူကိုအဖမ်းခံရအောင်လုပ်ပြီးပြန်လွတ်အောင်လုပ်တာကိုစဉ်းစားမိုံနဲ့ကြံကိစ္စများအလိုလျောက်ပြီးစီးအောင်မြင်သွားတာပါပဲ။ရုံးနဲ့လှည့်ချလိုက်တော့ဖိုးတုံမှာစက်တိုင်ကိုကြောက်အားကြီးပြီးကျွန်တော်ထောင်နဲ့ကြော်ကွင်းနဲ့ရောက်လာတာပဲဗျ။ဟုတ်ပါလိမ့်မယ်။ဒီအမှုမှာတရသေးလွတ်ပြီးမှပဲထပ်ပြီးအပြစ်ပေးဖို့ဥပဒေမရှိတာကိုမသိရှာဘူး။ခုပြောရာတပြင်းကသို့ပေမဲ့ဖိုးတုံမှာဘာမှမနာပါဘူးဗျာပလဲကုန်းပေးရုံလေးနဲ့စက်တိုင်ပေးကချမ်းသာရာရသွားတာကိုလည်းကြည်အောင်သူ့လက်ထဲမှာဒီပလဲကုန်းရှိလို့လည်းဘာကျေးဇူးရှိမှာလဲခုပြောပြီးအိတ်တွင်းရှိကပိုက်ဆောင်တရေအိတ်ကလေးတစ်ခုထဲမှပလဲကုန်းတစ်ခုကိုကျွန်တော်အားထုတ်ပြသွား၍တပြည်လုံးသတင်းကြော်ကြားနေတဲ့နာမည်ကျော်ပလဲကုန်းကိုမြင်လိုက်ရပေတယ်သူရိယမဂ္ဂဇင်းဂျွန်လ1925ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။